Nightstory ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးမှာကတော့မောင်ညိုမိုင်းတန်လင်းရေးသားထားတဲ့ကုတိုင်ကြီးနဲ့အဆက်ရှိမွေများဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဗျာဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ Nightstory Channel ကနေပြီးတော့ဒီလိုမျိုးစိတ်ဝင်စားကြကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအသစ်တွေတိုင်းမှာကြည့်ရှုအားပေးဖို့အတွက်ဘေးနောက်ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာကျွန်တို့လည်း ဘလူးတိုင်းအမြင်ရှိတဲ့ကမ္မရာလုံးကြီးဝှက်ထုတ်ချိန်ကြီးကိုဆက်လက်ရည်သားနေတော ओ, ့မှာပဲအင်းရှိကခေါ ओ, ်တံကိုကြားလိုက်ရပါတယ်။ဆရာဦးညုံမိုင်းဦးညုံမိုင်းရှိလားမသိဘူး။အဲ့ဒါနဲ့ရည်လက်ဆောင်ကိုခဏထားလိုက်ပြီးတော့အပြင်ကိုခေါင်းထောင်ကြည့်လိုက်တဲ့ခါမှာတော့အသက်အရွယ်အိုမင်းလာတဲ့အဖိုးတို့တယောက်ကိုမြင်လိုက်ရပါတယ်။အော်အော်ဟုတ်ကဲ့ရှိပါတယ်ခမရှိပါတယ်။အဝင်မပါရေဟိုဦးညုံမိုင်းဆိုတာကျွန်တော်ပါပဲဗျ။အော်ဆရာလား။ကြုတ်ကအသက်တော်တော်ကြီးကြီးလိုမှတ်နေတာ။အွယ်ကောင်းမဲကိုဆရာရဲ့ တွေ့ကျင်လွန်းလွန်းတာခྱི་ဝေးကနေရောက်လာခဲ့ရတာဆရာကြီးကဲကဲဟုတ်ကဲ့ပါဟိုရောက်တုံးလေးအိမ်မောင်ကိုလည်းကြွပါအောင်ဟိုနာလင်နာပေါအောင်ကဲရော့အဖန်ကြီးလေးလည်းတောက်လိုက်ပေါအောင်ဗျဟိုဒါနဲ့ဟိုအဘရဲ့နာမည်ကဘလူးခေါ်လဲမသိဘူးဗျအဘကနာမည်ကတော့ဥရွှေဘို့လို့ခေါ်ကြဗျဩော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ရွှေဘို့လို့တဲ့မိဘတွေကနာမည်ပေးခဲ့တာတထုံကအမလူမျိုးတွေရဲ့ဂျားမှာជីပြင်းခဲ့ရတာဆရာရဲ့ဟိုဒါဆိုရှက်မြုပ်ကကြတော့ရွှေဘို့ပေါ့နော်ဆရာအင်းဟုတ်တယ်ဗျာ ကျုပ်ရဲ့မိဘတွေကရန်ကုန်သူရန်ကုန်သားတွေအဖေကတော့ကြီးမြင်နိုင်သားအမေကပစုံတော်သူစစ်စစ်ပဲသူတို့အိမ်အောင်ကြပြီးကျုပ်ကိုကိုဝင်းရှိတုံးရန်ကုန်ကိုဂျပန်တွေဘုံးကျဲတိုက်ခိုက်လို့ခြေဘုံကိုပြေးခဲ့တာဗျနောက်တော့ခြေဘုံမှာပဲကျုပ်ကိုငွေးခဲ့တာအရွယ်ရောက်တော့ခြေဘုံတလက်ရန်ကုန်တလက်တိုက်ရည်မျိုးပေါ်တလက်နေရင်ကနေနောက်ဆုံးတော့တထုံအလန်ဒီယာမှာပဲကြီးပြင်းခဲ့ရဆရာရဲ့အခုတော့အတက်ကလည်းကြီးအိုကလည်းအိုပြီလေစစ်စစ်လေးလှုပ်လိုက် သမထဝိပဿနာလေးလုပ်လိုက်နဲ့နဲလေတလို့လုပ်နေရတာဆရာရဲ့အော်ဟုတ်ကဲ့ပါပါရဲ့ဟိုဒါနဲ့အခုအဘအူရှိဖို့ခီးဝဲကနေကျွန်တော်စီလာတယ်ဆိုတာဟိုဘာကြောင့်ရလဲမသိဘူးဗျာအဲဆရာမိုင်းနဲ့လာရောက်တွေ့ဆုံတာကတော့ဒီလိုဆရာရဲ့ပြီးခဲ့တဲ့ဇနည်နေ့တုန်းကဆရာမိုင်းရဲ့ဂမရဖိုင်ဆိုတဲ့ဝိထုတို့ဘောင်းကျို့ကိုကျုပ်ဖက်လိုက်ရတယ်။အဲ့ဒီဝိထုတို့တွေကဟိုလေးချွန်တန်လားမွေတွန်တန်လားဟဲ့ပြီးဆိုတဲ့ဝိထု เออเอ้อถ้าเผ็ดไปแล้วปล่อยป่ะเสียกันมีแซนเนี่ยอาจารย์เลยสิโหเสี่ยม้ายโหลาพี่ตุ้ยห่าเปาะถ้าเนี่ยเสี่ยม้ายเอ้ยไอ้เลชวนนันลามวยดนันลาแห่พี่สุรเดชก็ผิดแหม่ล่ะเสี่ยม้ายอ่ะอ๋อโอเคป่ะโหเอ้อถ้าผิดแหม่มาอืมแซลไลจีกันสุรเดชตัวก็ตู้เย่เพิ่นมวยชาย้อมซาได้ตัวโหมวยไก่ไปติโหมวยริกูใส่น่ะพี่มวยมันด่ะไล่ชานี่ไดชั้นฉะซาตับปินเนี่ยตะนี่มึ่งไล่นี่แหละมวยโอ้มวยลุงจีก็ အကုံရိုက်တတ်ပြီးအချောက်လှမ်းနေတိုင်းချက်စားနေတာမဟုတ်လားအဲ့လိုမွေအုပ်စုကိုတက်ပြီးရဲ့နောက်ပိုင်းဘယ်နေရာမှမှမွေကရှာလို့မရတော့ဘူးမွေသားဆားနေကြလို့မွေသားမဆားရတော့ဒုက္ခရောက်ပါလေရောနောက်ဆုံးတော့လေအကြံကုံကလုံးဆားချက်တဲ့အနေနဲ့ဖះကဘေးမဲ့စပယ်ကြီးမွေကြီးကိုဖမ်းပြီးတော့အိမ်ရောက်တော့ရိုက်တတ်ပြီးရင်နွေးဖြောဖို့လှုပ်တော့မှပဲတေပြီးလို့ထင်ထားတဲ့စပယ်ကြီးမွေကြီးကမရှိတော့ဘဲနဲ့ဘယ်ရောက်သွားမှန်းမသိဘူးဖြစ်သွားတယ်မဟုတ်လားဗျာ နောက်ပြီးသူယူလာတဲ့ဖရဲမှာလဲပြန်ပြီးရှာမတွေ့တော့ဘူးလေအဲ့ဒီချိန်ကနေစပြီးငွေပေါင်းများစွာကသူ့ဗိုက်ထဲကနေဝေဝေနေတဲ့အိမ်မဆိုးတွေအိမ်မဲဆန်းတွင်ကိုမှတ်ပြီးတော့လန့်ဖြန့်ပြီးသွေးပြတ်သွားတာမဟုတ်လားဗျပို့ပြီးထူးဆန်းတာညညရောက်လာပြီးဆိုရင်တွင်စိုးအကောင့်အများကြီးရဲ့တွန်တန်ကိုကြားပြီးလုံးဝအိမ်မရပဲရှိရတယ်မဟုတ်လားဗျကြာကြာရအမေလှုပ်တဲ့သူကလည်းလူစိုးလူချမ်းသူသားနဲ့အတုမနေရဲ့လူဆိုပြီးတခြားကိုပြေး ជីក ན་ ကလည်း무이อา후ໂຕဝင်ပြီးອုံးຫນອງပြတ်သွားတယ်မဟုတ်လားဗျနောက်ဆုံးတော့ຄະເລລູຈີ້တွေကກູຈີ້ກັນຂະຍາຊီມາມວຍຫຼຸອອນລາຍໄປဆိုရင်ຈောက်ຫຼັນຕະລິເລပြီးတော့ນິສ િયા မရှိအောင်ອອນລັ້ນພຽຍໄດ້ບໍ້າວကိုຍົກດ óa ລະမဟုတ်လားဗျໂອ້ດາເສຍຫມາຍຍີ້ແດຂະຍາຍແຊລັງຈင်းເຮົາປາໄດ້ເນາະອໍເຮົາເຮົາປາໄດ້ဗျໂຮອະພາບ່າວອະດີກາບ້ຽຈິນລະແມະດີຢູ່ອະດີກາບ້ຽຈິນຫັ້ນກໍສຍະຈັດກອງជីກັນສໍເລດູວ່າມວຍຫີກູໄນ່ໃສ່ န well ောက်ဆုံးအောက်ကူတော်ကံနဲ့အုံနှောင့်ပြက်ယူတော့တဲ့ဘွားကိုရောက်သွားတာဒါပေမဲ့အခုကြောက်တွေ့ဘူးတဲ့လူတယောက်ကကြီးကန်းလို့မဟုတ်ဘူးဗျ။ तू နဲ့ဆန့်ကျင်ပဲ။ဟိုဘယ်လိုဆန့်ကျင်ဘဲတုံးအဖရဲ့ကျိုးရဲ့လူကမွေခုမြင်လုံးကမတတ်ဘူးဗျ။မွေဒီဒုက္ခရောက်ရင် तू ကကဲတင်စောင်းလျှောက်တာ။သူ့ရဲ့တက်တန်းတစ်ချက်လဲမွေတကောင်တမင်းမောင်ကိုမတတ်ခဲ့ဘူး။အဲ့ဒီလိုမြစ်တာထားခဲ့တော့လေမွေဒီကတခါသူ့ကိုပြင်ပြီးစောင်းလျှောက်ကြတာဘောဗျ။မွေဒီသူ့ကိုစောင်းလျှောက်တဲ့ပုံကထူးဆန်းအံ့ဩစရာကောင်းတာပေါ့။ ဆရာမိုင်းကိုပြောပြနေတာနဲ့ကျုပ်လာခဲ့တာပဲဟိုဘယ်နဲ့လဲဆရာမိုင်းစိတ်ကုံးဝင်စားရဲလာပါဗျာဟာအဘားလဲဗျာကျွန်တော်တကယ်ကိုစိတ်ဝင်စားပါတယ်ဟိုဖြစ်နိုင်လေအဲ့ဒီဆန့်ညံဖျက်ရဲဆန့်ချေကိုဟိုဇလန်းမြမြပြောပြပါပါရဲ့ကောင်းပါပြီဗျာကောင်းပါပြီကောင်းပါပြီ gain gain ဆရာမိုင်းတိချနာတော့ဗျာကျုပ်ပြောပြမယ်ကျုပ်တကယ်ချင်းနာမည်ရောက်ကုတိုက်ကြီးရဲဗျာနာမည်ကဆန်းလာကြီးလားအဘားရဲ့အဘားကဦးရွှေဘိုးဟိုကကုတိုက်ကြီးတဲ့ แซ่ยามั้ยลิเสี่ยม้ายเนี่ยโหดีโหเปียตู้กูม้วยห่าก็ต่ายจี้ม้วยก็เอียามะต่ายเอ็งจี้เปาะมะม้วยห่ามีบาก็แลกงเด้ปวยซ้าสอรอฉั้นตาหูเปียไอ้ต่ายจี้กูม้วยลาได้เฉิงก็ซะพี่ตูยมีบาริก็แลซี้บัวตัดไล่ตามะดีเยอะแลเปียเสี่ยยีช่วยยองวยยอบ้ามะหลูเลวดีกูไม่ရှိกูคะลีก็แลมองต่ายจี้เตียวเป็งม้วยห่าเสี่ยเอ๋ยနောက်แท้แลมะม้วยดอกวูอั้นวูเสี่ยก็တော့ ပေါင်းတိုင်ကြီးလိမ့်တ်သွားတဲ့အချိန်မှာစတာဆရာရဲ့ကလေးထိန်မော်ဝါကြီးဆိုတဲ့မိမကပေါင်းတိုင်ကြီးလေးကိုတနင်္ဂါးလုပေးပြီးတဲ့အခါမှာတော့အိမ်ရှိမှခနာထားပြီးရေစိုဝတ်လေးလှမ်းရင်းကနေခြောက်နေတဲ့အဝတ်တွေကိုယူပြီးတော့အိမ်ထဲကိုလာလိုက်မှာတော့အားလာကြပါအောင်လာကြပါဦးဒီမှာမွေးမွေးမွေးကြီးလာကြပါအောင်လာကြပါဦးဟဲ့ဟဲ့ဝါကြီးဟဲ့ဟဲ့ဘာဖြစ်လို့တော့ဟဲ့အိမ်လိုအတန်ကြာလိုက်တော့ခြံဆောင်မာလီရောအိမ်ဒီနာချင်းနေကော အလန်တကြားခုံပေါအော်ခေါ်နေတဲ့ကလေးတိုင်းမဝါကြီးကိုလှမ်းပြီးမေးကြပါရဲ့။ဟောမြည်မြည်လာပါမြည်မြည်လာပါ။ဒီဒီပါဒီပါ။မွေ့မွေ့ကြီးတော့မွေ့ကြီးမွေ့ကြီး။မွေ့မွေ့ဟုတ်လား။အေးဘယ်ဘယ်မှလဲဘယ်မှလဲဟင်။ဒီပါဒီပါဒီပါ။ဟိုကလေးကိုပေါောက်တော့မဲတော့ကလေးကိုပေါောက်တော့မြည်မြည်လို့ပေါ။အိမ်ထဲမှာကလေးကိုမွေ့ပေါောက်တော့မယ်လို့ကြာတော့မာလီဖတဲ့ရောအင်းဒီနားချင်းနေပါ။ရရဒုတ်တွေကိုဆွဲပြီးပြေးဝင်လာကြပါရဲ့။ဒါပေမဲ့လူကြီးရဲ့လမောင်းလုံးခန့်ရှိတဲ့မွေ့ဟောက်ကြီးတကောင်ကလေးဘက်ထောက်သွားနေတဲ့ကလေးမောင်းတိုင်ကြီးရဲ့ရှေ့မှာ ပပြင်းခွက်ကြီးကိုထောင်ပြီးဘဲညာရမ်းနေတာကိုမြင်လိုက်တော့ဒုတ်တိဓာတ်တွေဆွေးဝင်လာတဲ့သူတွေလဲကြက်တီးတီးပြီးအံဩကုန်ကြပါရဲ့။မွေကြီးကတော့ပြင်းထောင်လာတဲ့ခေါင်းကိုအပေါ်ထောင်လိုက်အောက်ကိုနှိမ့်ချလိုက်နဲ့ခလေးသွားရကိုလိုက်ပြီးွှင့်နေပါရဲ့။လိမဲ့တော်နေတဲ့မောင်တိုက်ကြီးကလည်းဝင်ဟောက်ကြီးရဲ့ပြင်းကိုလက်နဲ့လိုက်ဖမ်းနေပြီးမွေဟောက်ကြီးကရှောင်းလိုက်မောင်တိုက်ကြီးကတခိခိကြီးလိုက်နေဖြစ်နေပါရဲ့။တကယ်တမ်းတော့မောင်တိုက်ကြီးကိုပေါက်တဲ့မှလို့မဟုတ်ပဲခလေးနဲ့မွေဟောက်နဲ့ပြင်းတန်းလိုက်တန်းကစားသလိုဆော့နေတာဖြစ်နေပါရဲ့။ ဒါပေမဲ့မြင်ရတဲ့နေရာတိုင်းကိုတော့ရေတုံပန်းတုံဖြစ်သွားခဲ့ပါတယ်။မြောင်းလေဟုတ်ဒါဘယ်လိုလုံးကြအောင်လဲကွာဘယ်လိုလုံးရမှာလဲ။မွေးကိုဝန်ရရမှာပေါ့။မြ мян လုံးပါမြ мян လုံးကြပါဘွားကြီးကလေးနင့်ငွေရဆော့နေတာဟာဟာကိုက်လို့တည်ရင်တတိယဂျမောင်တတ်မှာတော့တတ်မှာငွေရောက်ကအလွန်ကြီးတာကြောင့်ဝန်ရရဲတဲ့သူမရှိဖြစ်နေတော့မှပဲမောင်တိုက်ကြီးရဲ့အဖေနဲ့အမေကားနဲ့ပြန်ရောက်လာပါတယ်။အဲဒီမှာတော့အိန္ဒိနားချင်းတွင်နေအိင်းလေးကအေရာမမွေရောက်ချင်းနဲ့ သူတို့သားလေးဆော့ကစားနေတဲ့ဖြစ်စဉ်ကိုမြင်ပြီးတော့မိခင်လို့သူလဲတရီလိမင်းမျောသွားပါတယ်။ဖခင်လှုပ်တဲ့သူကလည်းတားရှိတာကိုဝင်အပြေးมาလူတွေကလည်းဒေါတာကိုစင်းနေပြေးဝင်ကြတော့မွေဟောက်ကြီးလဲလူအုံနဲ့အော်တန်တွေကြားပြီးအိမ်နောက်ဖက်ကိုပြေးဝင်သွားပါတယ်။လူအုံကြီးလဲနောက်ကနေတအားလိုက်ပြီးမဲ့မွေဟောက်ကြီးကတော့ဟာနေတဲ့တကားကြကားနေအပြင်ကိုတိုးထွက်သွားလိုက်တာ背ကိုရောက်သွားမှမတိတော့ပါဘူး။အဲဒီတဲ့ရင်ကတော့အနေပဝွင့်ရှင်မှာအော်အော်တောင်းနေဖြစ်သွားခဲ့ပါပဲ။ အိန်နီကစာပြီးတော့ကောင်းကောင်းစုဖို့ဂျိန်မောင်းခံရရတဲ့မဝါကြီးလဲခလေးကိုအလိမ်မပေးတော့ပဲခလေးထင်းရင်ဂျိန်လုံးတစ်ချောင်းကိုအတွင်ဆောင်ထားလိုက်ပါတယ်ဒါပေမဲ့နင်းလေးလေးတားနဲ့မွေဟောက်ကြီးကပြန်ပြန်ပြီးရောက်လာပါရဲ့မွေဟောက်ကြီးရောက်လာပြီးဆိုရင်တော့ခလေးထင်းမဝါကြီးလဲမြင်းမီးဆိုတာနဲ့ဂျိန်လုံးနဲ့တုံ့ချမ်းမြင်ကိုရိုက်လိုက်တော့မွေဟောက်ကြီးလဲမသွားရင်သွားကျင်နေပြန်သွားပါရဲ့နောက်ဆုံးမှာတော့ခလေးထင်းမဝါကြီးလဲအင်းရှင်တဲ့လေးမယားကိုပြောရပါတော့တယ်တတိ ဟိုကျမကြလေထင်းလိုကနေထပ်ပြရစီနော်မောင်ဝါကြီးဘာဖြစ်လို့ထွက်ချင်ရတာတုံးဗျဟိုလာစားမြန်နေလို့လားဟိုဒါမှမဟုတ်ဟိုနင်းရင်အန်တီကမျာဆုလို့လာရင်မဟုတ်ပါဘူးဟိုဒါဆိုဘာဖြစ်လို့ထွက်ချင်တာတုံးဗျဟိုဟိုဟိုဂျောက်ဂျောက်လို့ပါရှင်ဘသူဟိုရောက်တာတုံးဗျမွေမွေဟောက်ကြီးကိုနောက်ဆုံးမှာတော့ထင်းချင်ရင်ပြစ်ပြမှာဆိုတာကြောင့်လူကြီးတွေအလုသွားတဲ့အချိန်မှာ သူတို့နှစ်ယောက်တည်းကြံခဲ့တဲ့အချိန်ဆိုရင်တော့လိင်ရင်လိတူမွေဟောက်ကြီးဝင်လာပြီးခလီနဲ့စောကစားတဲ့အကြောင်းကိုပြောပြလိုက်တော့ဝါကြီး"ကဲနင်းလဲအလောက်ကမထွက်နေတော့ငါတို့နင်းအွဲ့လုံချုံဟေးပေါ်တယောက်တီးတဲ့ငါးပေးမယ်။ဟုတ်ပြီလား။တတိလိမရလဲ။ဝါကြီးကိုလာစားတူပေးလိုက်ပြီးတော့အသက်ကြီးကြီးလုံချုံဟေးတယောက်ကိုအိမ်မှာငါးပေးလိုက်ပါတယ်။ဘလို့ပဲလုံချုံဟေးအဖော်ခြားတာပဲ။နင်းနေလေးလှစ်ပြီးဆိုတာနဲ့ဘယ်ကနေဘလို့မွေကြီးကရောက်လာမှမသိပါဘူး။ ရောက်လာပြီဆိုရင်တော့မောင်တိုက်ကြီး ਨੇ စော်ကားနေပြီးတော့မောင်တိုက်ကြီးကလည်းတခိခိတဟားဟားနဲ့ပျော်ရွှင်လို့နေပါတယ်။လုံညွန့်ကြီးဦးဖိုးကြားကလည်းမွေကိုမြေးမေးဆိုတာနဲ့လောက်လေးခေါင်းနဲ့လိုက်ပြပါတယ်။လူမလင်းလို့ဝင်လာလို့မမြောက်ဘူးဆိုရင်တော့ငွေယောက်ကြီးကခြံရဲ့တဏှာရရာဒါမှမဟုတ်အိမ်ထဲတဏှာရရာကနေတချွေချွေနဲ့အတန်ပေးနေပါတယ်။မောင်တိုက်ကြီးကလည်းငွေတွန်တဲ့ကိုမှတ်မိနေတော့အနာလာလို့အဝေးကနေတွန်တန်ပေးနေပြီးဆိုရင်တွန်တန်ကြားရဘက်ကိုလိုက်ရှာနေတတ်ပါလေ။ဂျာလာတဲ့အခါမှာတော့ အိမ်ပေါ်မှာ와ကြီးရောဥပ္ဖောချာရောမွေဟောက်ကြီးကိုမကြောက်တော့ပါဘူးမမြင်ရရင်ပြင်းတယ်လို့အတန်မကြားရရင်တခုခုလို့နေတယ်လို့ဖြစ်လာပါရဲ့အဲ့ဒီကိစ္စကိုခြံဆောင်မာလီကတတိကိုတိုင်လိုက်ပါတယ်ဖိုးချာခမားတတိမွေဟောက်ကြီးအိမ်ကိုလာသေးတယ်ဆိုအဟုတ်အဟုတ်ပါနဲ့တတိဟုတ်ဘသူကပြောတာလဲမသိဘူးဟုတ်တယ်မဟုတ်ဘူးပဲခမားပြောပါဟုတ်အဟုတ်ပါနဲ့တတိဖိုးချာငါမင်းတို့လုံးချုံကြီးခန့်တာတာငါသားမွေကိုိုက်မယ့်အန်ရီကကင်းမို့တော့ အဲ့ဓာရီကိုကာဝယ်ဖို့ခန့်တာတာနားလေလားကလေးတခုခုဖြစ်ပြီဆိုရင်တော့မင်းအသေးပဲတော့ဖို့ကြနောက်ဆုံးမှာတော့တနင်းငွေတည်းရဲ့အလုံနာတဲ့နေ့မှာတော့တတိလင်မယားကိုတိုင်ကလေးထိနေတဲ့ကြကားနေမောင်တိုင်ကြီးနဲ့မွေဟောက်ကြီးတို့ကစားနေတာကိုသူတို့ကိုယ်တိုင်မြင်တွေ့လိုက်ရပါတယ်နောက်ဆုံးမှာတော့ဘေးဒင်ဆရာစီကိုသွားပြီးမေးလိုက်ရပါတယ်ခမရုံးရဲ့ဒါကစနေသားတော့မြေကူးချောင်းပြအချိုးပြိမ့့်ငါတိုက်ဆိုင်ကလာတာဖြစ်တဲ့အတွက်ငွေနဲ့ထုံးလိုက်မယ်ပြ တိုက်တာဩ ய் စီးစိမ်ချမ်းသာနေနေရလိမ့်မယ်။မွေနဂားတွေရေဆောင်ဆောင်မှုကိုခံယူရလိမ့်မယ်။ဟောဒါပေမဲ့အိမ်တော်ကြီးတော့ကံမကောင်းဘူးဗျ။အ ਨੇ ဆုံးအွယ်ရောက်လာပြီဆိုရင်အိမ်တော်နှစ်ဆက်ကနေ30တိရှိလိမ့်မယ်။နောက်ဆုံးကျရင်တော့တင်ငန်းဝိဘဝနဲ့ပဲနေကုန်ချုတ်လိမ့်မယ်ဗျ။အဲ့ဒီလိုနဲ့เจ้าနေတဲ့အွယ်ရောက်လာတဲ့အခါမှာတော့မွေမှန်ရင်ဘောင်းမွေမှမကြောက်တော့ပဲ။မွေတွေကလည်းမောင်းတိုက်ကြီးကိုမြင်ရင်အတန်ကြားတာနဲ့တုံငနဲ့ရဲ့သွားပါလေ။ หมวยหอกจีนเนี่ยကလေးกะซ้านเนี่ยหรอมาจาขณะเมียนလာย่าတော့မိ봐တွေရဲ့အမြင်မှာတော့ရိုးချင်းတယ်လို့ဖြစ်လာခဲ့ပါတယ်။ตาใจကြီး။ဗျားပဲမွေဒီนี่မစော့ပါနဲ့ကွာနော်။ဘာဖြစ်လို့လဲဗျ။မွေဒီဆိုတာအဆိပ်ပြင်းတဲ့ကလေးရဲ့ဟိုမွေซိုးတွေကရင်ချက်ချင်းသေးတာနားလေလား။ကျွန်တော်မွေဒီကိုမကြောက်တာ။ဘာ?ဘာဖြစ်တယ်?ဟုတ်တယ်။ตาမွေပဇက်แท้ကိုလက်ထိပ်ပဲအကြိုက်ခံမှုတယ်။မွေရတောင်မကြိုက်ဘူး။ဟေးဟုတ်လို့လားကွာ။ ဟုတ်တယ်တအားတော့အရန်ကုန်ခင်းကြတာဒါကသူ့ ਨੇ ကစားရရင်အရန်ပြော်တယ်မင်းသူ့ရဲ့ဖေးနဲ့မင်းအလုသွားပြီဆိုရင်တော့ထုံးစံတိုင်းပဲငွေတွေကိုလေချွန်ပြီးခေါ်လိုက်ပါလေတန်ဝုံးစရာကောင်းတာကတော့ပေါင်တိုင်ကြီးကလေချွန်တဲ့ငွေတော့မျိုးရှင်နေပါလေတန်ရှိရှင်လိုက်ပြီးဆိုရင်တော့လင်းမွေရင်းမွေလိုအစစ်မှရှိတဲ့ငွေတွေလာတတ်ပါလေတန်တို့တန်ပြတ်တွေရှင်လိုက်ပြီးဆိုရင်တော့ငွေဟုတ်တွေဝင်လာတတ်ပါလေအဲဒီလိုနဲ့မကြာခဏမဝါကြီးကိုလှုပ်လှုပ်ပြတာကြောင့်မဝါကြီးလည်းလက်ပြီးဖြတ်ပြရပါလေတို့ကြီး မက no anyway ြောက်ပါနဲ့ဗျဟဲ့ကြိုက်ရင်ဘလို့လို့မလို့တိုက်ကြည့်ရဲ့ကျွန်တော်တော့မကြိုက်တာတို့ကြီးကိုကြိုက်မလားဗျဟာမင်းကမင်းငါးငါကြောက်တယ်ကြောက်တယ်မောင်းတိုက်ကြီးဟဲ့မင်းစွေတို့ငါကြွေးတာစားပြီးပြီဆိုရင်ငါစကားအောင်နားထောင်ကြဟောဟွန်နာကငါရဲ့အတော်မတ်ကြီးကိုရောငါရဲ့အိမ်နှင်းမှနေတဲ့ငါအဖေငါအမေငါရဲ့အလौတော်များရဲ့အားလုံးကိုမင်းတို့လုံးဝရံမပြုတ်ရဘူးနော်ရံပြုတ်ရင်မင်းတို့အားလုံးကိုငါ노မတိုက်တော့ဘူးအကုန်လုံးကိုမွေးတိုက်ကုန်းကိုနှင်ထုတ်ပြမယ်ကြားလား နားလေရင်ပြင်းထောင်ပြီးခေါင်းကြီးကျအဲဒီလိုပြောလိုက်တော့မွေဟုတ်တွေကမောင်တိုင်ကြီးရဲ့ဇကာကိုနားလေတယ်လို့ပဲပြင်းထောင်ပြီးတော့ခေါင်းတဲကြီးကြီးလှုပ်ပြလိုက်ပါရဲ့ဟဲ့မင်းမအမွေနိုင်စေး၊မွေပြီးစေးများရှိနေလားဟင်ဆွန့်လိုက်တဲ့ကောင်းကွာဟိုအထိုးတွေလည်းမွေနိုင်စေးလေးပါလိမ့်မယ့်ရှင်းနင်းနေပါပါလေးပြေးပါဦးအလွယ်လေးပါဗျမွေနိုင်ခြင်းနဲ့ဆိုရင်မွေဘေးရန်ကခင်းဝဲခြင်းရင်တစ်မွေကိုမတက်နဲ့နှိမွေသားမစားနဲ့သုံး မွေတွေကိုမြစ်တာပို့ကြမွေဖရားနဲ့မွေရုထုတွေမှာမွေဇာနဲ့နှိုးတွေပို့ပြီးဒါဆိုရင်မွေရန်ရည်ကကိမိတော့မွေတွေရဲ့စောင်းချောက်မှုကိုရလိုက်မယ်အဲ့ဒီလူနေနောင်ခါတွေမှာတော့မောင်တိုင်ကြီးနဲ့အတူဘယ်ကလေးမှာမကစားရဲကြတော့ပါဘူးမိဘတွေကလည်းသူတို့ရဲ့တာသမီတွေကိုမောင်တိုင်ကြီးနဲ့လုံးဝကစားဝင်မပေးခဲ့ပါဘူးအဲ့ဒီလူနေမောင်တိုင်ကြီးတကယ်တောចောင်းတာဘဝရောက်တော့သူနဲ့မွေတွေကအလွန်ကိုယင်မားလုနေပါတယ်မောင်တိုင်ကြီးရဲ့တီးတန့်ခန်းနေမှာတော့မွေဒုံတန်တွေကိုအမြဲကြားနေရအောင် သူရဲ့ခန်းထဲကိုအိမ်မော်မင်းကြီးတွေဆိုရင်တန့်ရှင်းရေးဝင်လို့ရဲကြပါဘူး။တခါတော့ကလည်းတန့်ရှင်းရေးဝင်မယ်ဆိုပြီးမောင်တိုက်ကြီးရဲ့ခန်းထဲကိုတပြက်စီဝင်ပြီးဝင်လာတယ်။အိမ်မော်တန့်ရှင်းရေးတယောက်လဲကုတင်ပေါ်ကဆံမုံနှေးမှခွင်နေတဲ့မျွေကြီးကိုမြင်ပြီးလန့်ပြန့်သွားခဲ့ဘူးပါလား။အဲဒီလိုနဲ့မျွေလံမဲပြစားတဲ့မျွေဆရာတွေဆိုလဲမကြခဏဒုက္ခရောက်ရပါတယ်။ဘာဖြစ်လို့လဲဆိုတော့မျွေလံမဲစီဝိုင်းနှမမောင်တိုက်ကြီးယောက်လာပြီးဆိုရင်အလံမဲပြနေတဲ့မျွေရောက်တွေကမျက်လဲဆရာရဲ့မျက်နှာကိုမကြည့်တော့ပဲ။ ဩစာလည်းမခံတော့ပဲနဲ့စီဝိုင်းအပြင်ကမောင်တိုက်ကြီးရဲ့အင်းကိုရောက်လာပြီးပြင်းထောင်ပြီးဆော်ကစားလာတာကြောင့်အလံမဲ့ဝိုင်းလေးပြက်မလို့ဖြစ်ခဲ့ရပါတယ်။နောက်ဆုံးမှာတော့မောင်တိုက်ကြီးနဲ့အလံမဲ့မျက်လဲဆရာတို့စကားများကြပါတယ်။ကောင်းလေငါ့လုပ်ငန်းကိုလာပြီးနှောက်ရှက်နေတာလား။မဟုတ်ပါဘူးဆရာကြီး။ဒါဆိုမင်းကပြင်ညသေးတာ။မဟုတ်ပါဘူးဆရာကြီး။ဒါဆိုမင်းပါလို့ငါနဲ့လှုပ်လှုပ်နေတဲ့မွေးကြီးကိုမင်းစီရောက်အောင်လှုပ်နေတာလေ။ဟိုတူမသာလာတာပါဆရာကြီး။ဟဲ့ကောင်းလေ။မင်းငါ့အောင်ညာလို့မရဘူးနော်။ မင်းကပါလေဆတဲ့ကြိုးလားဇောကနီလားမောက်လုံးလားမောက်ပြလားရွာသူရဲ့သားလားဟေ့အောင်ငါ့ကိုပညာလာပြိုင်တာလားဟဟမဟုတ်ပါဘူးဆရာကြီးပြိတ္တများခမ ्या ကျွန်တော်ကပြိတ္တတွေရဲ့ရှိမှမွေလံမေပြနေတာပါဒီမွေဟောက်ကအယမ်းကိုအစိတ်ပြင်းပါလေခိုးတဲ့ငယ်ကတော့အင်းတိုက်လိုလိုနဲ့တိုက်လိုလိုနဲ့ကျွန်တော်လုံးကလုံးလို့မရအောင်နှုတ်ဆက်နေပါလေကျွန်တော်တံမြန်ဆုံမရပါတော့မေဟေ့တငယ်မင်းအခုချက်ချင်းစီပဝိုင်းနေပေးကနေထွက်တော်မလားမတော်ဘူးလား မတော်ဘူးဆိုရင်တော့ငါမင်းကိုပညာပိုင်းနဲ့စီရင်ဆုံးမရတော့မင်းတော့မွေကြည့်ကျင်လိုလာတာပါဆရာကြီးမဟုတ်ဘူးမင်းကပညာတယ်ပဲငါကပညာပြိုင်တဲ့တဘောနဲ့လာပြီးနှောက်ရှက်နေတာမင်းဒီနေရာကထက်မတော်ဘူးဆိုရင်မင်းကိုငါမျိုးတော်ရှင်ရတော်ရှင်အနေနဲ့ဆုံးမရလိမ့်မယ်ဒီခါကျရင်မင်းအသေးဆုံးနဲ့သေးရလိမ့်မယ်နော်မင်းအခုချက်ချင်းထွက်တော်လူကလေးဟိုပြန်သွားတော့ကိုယ်နော်ဒီမွေဆရာကကြောက်ဆရာကြီးကိုတော်ကြာမွေနဲ့တိုက်လိုက်ရင်မင်းမေဒုကရောက်လိမ့်မယ် ไอ้ดาริฮะไตมวยนี่ก่ไตมวยဟုတ်တယ်ก่ไตมวยဆိုတာဘယ်လိုမျိုးလဲဗျခက်ပါก่ไตมวยဆိုတာအခုမင်းရှေ့ကသူ့ရဲ့မွေကိုအမေ့ပေးပြီးတော့မင်းကိုကြိုက်စို့ကြိုက်သွားစို့သွားလုံနိုင်တယ်မွေก่ခက်ပါခက်ပါဆရာကြီးရေဟိုဒီငွေရအမိုင်မင်းမို့လို့မတိလို့လုံးမိတာဖြစ်ပါလိမ့်မယ်ဟိုအခုသူပြန်มาလိမ့်မယ်ဟိုဟိုဒီဒီလဲအမိတ်မပေးပါနဲ့နော်သူ့ရဲ့ကိုစားကျုပ်တို့ကပဲမิตรယာခံပါလဲဒါဆိုလဲသွားခိုင်းလိုက်ဗျပြန်ခိုင်းလိုက်တော့ သူပြန်မမှာပဲကျုပ်အလံမဆက်ပြပြပြီးမပြန်ရင်ကျုပ်ပညာအကြောင်းသိရစင်မယ်ဒီကောင်ခင်ခင်လူလေးပြန်တော့ဝင်နော်ပြန်တော့ပြန်တော့အဲ့ဒီလူ ਨੇ မောင်တိုက်ကြီးကနှုတ်ဆက်ပြီးလူအုပ်ကြားခါနေတူဝေပြန်သွားလိုက်တဲ့အခါမှာတော့မွေလံမဆရာကြီးရဲ့မွေဟောက်ကြီးကမျက်လည်စီဝိုင်းထဲမှာမနေတော့ပဲမောင်တိုက်ကြီးရဲ့နောက်ကိုကော့ကော့ပေါအောင်လိုက်သွားခဲ့ပါတယ်မွေလံမဆရာကြီးလည်းမျက်လုံးမျက်စံတွေပြိုပြီးတော့တူရဲ့မွေကိုအမီးကနေလိုက်ဆွဲပါတော့တယ်တူရဲ့မွေဟောက်ကြီးရဲ့အမီးကိုလှမ်းဆွဲလေ มวยหาวจีก็อัลเมย์เสี่ยโดดตาจีเนี่ยลั่นปอกตาจองอัลเมย์เสี่ยแล้อแคถื่ณีบายเฮ้เฮ้กองลิเฮ้เฮ้กองลิโหง้ามวยกูมิงขอหมด้อบาเนกัวเนาะเฮ้กองลิท้าเกบากัวท้าเกบาเฮ้กองลิจนบ่ขออูบ่ะเสี่ยจีมวยก็ไปไล่ลาล่ะเสี่ยจีบัดตาไปอยากอ๋องเปลี่ยนขอบ่ะเฮ้ตะไงโหจุ๊ด้อมมาบาเลยกั๋วยจุ๊มวยจีกูขอหมด้อบาเนเอริมวยจีเนี่ยไปเลิกซ่าณียาดากั๋วยอัลเมย์เสี่ยแล้ မောင်တိုင်ကြီးကိုပိတ်သက်တွေရဲ့ရှေ့မှာတောင်းပန်လိုက်ရပါတယ်။အဲဒီတော့မှမောင်တိုင်ကြီးကမြင်းဆရာပိုင်မွေးဟောက်ကြီးရဲ့ခေါင်းကိုညာလက်နဲ့တက်ပြီးပြီးတော့"ကြိုင်မိတ်ဆွေကြီး။တင်းရဲတခင်ထံမှပဲနေခဲ့ပါ"။တင်းရဲတခင်ကတင့်ကိုနှိမ့်ဆက်တဲ့ဆိုရင်ကျုပ်ရဲ့ကိုနှံ့ကိုရှာပြီးကျိုးရှီယာကိုလိုက်လာခဲ့။"ကန်းကန်းသွားတော့သွားတော့"။မောင်တိုင်ကြီးကအဲဒီလိုပြောလိုက်တော့မှမွေးဆရာပိုင်မွေးကြီးလဲမွေးဆရာရဲ့ပျွှတ်တဲ့ကိုချော်ချော်ရွရွပြောင်းဝင်သွားပါတယ်။အဲဒီလိုနဲ့မောင်တိုင်ကြီးလဲ ရန်ကုန်တက္ကတိုလ်ကနေပညာရေးဘွဲ့တစ်ခုခုရယူခဲ့တဲ့နောက်မှာတော့စီးပွားရေးကောင်တဲ့ပွဲစားလုပ်ငန်းကိုဝိုင်းဝန်းကူညီဆောင်ရွက်ပေးခဲ့ပါတယ်။တနေ့တော့မောင်တိုက်ကြီးရဲ့မိသားစုကိုသူတို့လိုပဲဂုံရီတို့တန်းလောကမှွေးတဲ့မချင်းမြချုံရင်ဆိုတဲ့ပညာတတ်မြင်ကလေးတစ်ယောက်နဲ့စိစဲကြောင်းလန်းလာပါတယ်။မောင်တိုက်ကြီးကလည်းမိဘတွေရဲ့စကားကိုမျိုးဝယ်မှကြားနားထောင်ခဲ့ပါတယ်။ပြဒနာဖြစ်ရှင်တော့မချင်းမြချုံရင်မောင်တိုက်ကြီးရဲ့တီးတန့်အင်ကြီးကိုရောက်လာခြင်းမှာပဲ။ငွေဟောင်းနဲ့ငန်းတော်ချောင်းမှွေးကြီး၁၀ကောင်လောက်က အိမ်ကနေကိုဝင်လာတော့ကိုုံကလေးမြင်လိုက်တဲ့အခါမှာတော့အမဲလေးလိုတစ်ချက်အော်ပြီးဆိုဖာပေါ်မှာပဲတလိလိမိမြော်သွားပါတယ်။အဲဒီနေကဆာပြီးတော့မောင်တိုက်ကြီးနဲ့ໝွေတွေရဲ့အကြောင်းကိုဆုံလန်းသိရှိသွားပြီးသူတို့ရဲ့စိတ်ဆက်ပွဲကိုပြန်လည်ဖြတ်သိမ်းလိုက်ပါတယ်။ໝွေတွေကတော့မောင်တိုက်ကြီးရဲ့គូនန်ရပြီးဆိုရင်မောင်တိုက်ကြီးရှိရာကိုရောက်လာကြပါတယ်။ໝွေတိုက်ကြီးရဲ့တိုင်ရင်ပေါ်မှာတော့ໝွေပြေးလွှားဆော့ကစားနေပြီးတော့တချို့ໝွေတွေကတော့ကြွက်ချောက်တန်းလုံးပေါ်မှာနေကြပါတယ်။တချို့တွေကတော့စာအုပ်ဗီရိုပေါ်မှာနေကြပါတယ်။တချို့တွေကတော့ အန်သွဲတဲ့မှာဝင်ပြီးနေကြပါတယ်။ရွှေဘူကတော့မောင်တဲကြီးရဲ့ကစားပေါ်ကစားပဲအချစ်ဆုံးတငယ်ချင်းဖြစ်နေတာကြောင့်မောင်တဲကြီးကသူ့ရဲ့မွေတွေကိုပြပြထားပါတယ်။မွေတွေကလည်းမောင်တဲကြီးရဲ့စကားဆိုနားလေသလိုပဲပေါင်ရှိဘူရောက်လာပြီးဆိုရင်တော့လုံးဝအံနေမပြူကြပါဘူး။နောက်ထက်ထိုးကြတာတစ်ခုကတော့မောင်တဲကြီးကတော့စီပွားရေးအလွန်ကိုတိုးတက်လာပြီးတော့ငွေဆိုတာလဲတောက်တောက်လင်းများလာခဲ့ပါတယ်။"ဟေ့အောင်ရှိဘူမင်းလိုရင်လူတို့တော့ယူသွုံတော်တငယ်ချင်း။ဟေ့အောင်တဲကြီးမင်းဘာလို့ဒီလောက်ပေါများချမ်းသာနေတာလဲ" စနေနံထုံလို့ပေါကွာစနေနံထုံနေဆိုတာဘာကိုပြောတာလဲကွာစနေနံဆိုတာငွေနကားကိုပြောတာလေကွာငွေနန်းလို့လဲခေါ်တယ်ငါမကြခင်ကအိမ်မက်ဆန်းတစ်ခုမှတ်တယ်ကွာအိုးဟုတ်လားဘလို့အိမ်မက်လဲကွာငွေရင်ကားဘုံကြီးကိုအေရမငွေနကားကြီးကခွေပြီးပတ်ထားတာကွာငွေဦးကြီးကလေကွာငွေရင်ကားလေရွှေရင်ကားလေကိုကိုက်ပြီးငါးစီးကိုပြစ်ပြစ်ပေးနေတာကွာကြာလာတော့ငါးရဲခါတာကွာရွှေရင်ကားငွေရင်ကားတွေနဲ့ပြိပြီးခေါင်းမဲပေါ်နေတာကွာ ငါအရင်အိမ်မက်ကိုမကြခဏမတ်တယ်ကွာငါကပဲမွေတွေကိုချစ်ခင်သနားပြီးကျွင်းမွေဆောင်းချောက်လို့လာမသိပါဘူးကွာစနေနံငွေရောငွေရောធីနံထုံးနတော်ပဲအလုံရင်နဲ့ကိုဝင်လာတာကွာမောင်တိုက်ကြီးအလွန်ချမ်းသာတဲ့အကြောင်းကိုတော့လူတွေကသိလာကြပါလေပြီးတော့မချီစင်းရဲသားတွေကိုဖေးကန်းဆုံရဲတာကိုလည်းလူတွေကသိလာကြပါလေတနည်းမှာတော့လူဆိုးသမများတွေကအိမ်မလူအမြဲရှိနေတဲ့မောင်တိုက်ကြီးရဲ့အိမ်ကိုဝင်လာခဲ့ကြပါလေ အဲဒီနေမှာတော့မောင်တိုက်ကြီးတစ်ယောက်တည်းငွေစင်းစိရားတွေနဲ့အလုရှုပ်နေတော့ကိုတိုက်ကြီးကိုတိုက်ကြီးဘာလုပ်လို့များဟိုပင်းရောက်ချင်လို့ပါဗျာစကားခဏပြောပြပါသေး။အရင်မြင့်မြင့်ဗလာကောင်းကောင်းတဲ့လူနှစ်ယောက်ကတေးရီအကြီးတစ်လုံးကိုလွယ်ပြီးတော့ကားတဆင်းနဲ့အတူရောက်လာပါလေ။ပွဲယုံကိုလာခဲ့လေဗျာ။ဟိုကျွန်တော်တို့ပွဲယုံကိုယောက်ပြီးပါပြီ။ဟိုကိုတိုက်ကြီးကအိမ်မှာပဲရှိတယ်ဆိုတော့လာခဲ့တာပါ။အဲဒါနဲ့မောင်တိုက်ကြီးလည်းအားနာပြီးတော့ချက်နကားကိုဖွင့်ပေးလိုက်ပါလေ။ဟိုပင်းရောက်တော့တော့ဟုတ်ပါပြီ။ ပေးကဘာမျိုးစားလဲဗျဟိုဘနေတင်းหลောင်ရှိလဲအည်သေးသေးရောကောင်းရဲ့လားအော်ဟုတ်ကဲ့နမူနာပြပါမယ်ကြည့်ကြည့်ပါကိုယ်တိုင်အဲဒီလိုပြောလိုက်ပြီးတော့သတို့နှောင်အောင်စလုံးလဲသတို့ရဲ့တေးရင်အိတ်ကိုဖွင့်ပြီးတော့လက်ကိုနှိုက်လိုက်ပါလေလက်ပြန်ထုတ်လိုက်တဲ့အခါမှာတော့သတို့နှအိုးရဲ့လက်ထဲမှာချောင်းလုံးမျိုးတစ်လက်စီကိုကင်ထားလိုက်ကြပါလေခိလူတွေခင်များတို့ကဘာလုပ်ရလဲဗျအနှုတ်ချန်းစည်းကြဲပဲပြောပြောဓမြတိုက်တယ်ပဲပြောပြောအတန်မထွက်ပါနဲ့မောင်တိုက်ကြီး โอยจုတ်တို့ခမောင်ကိုအတေတက်ပြရလိုက်မယ်နော်ဟေ့အောင်သူ့ကိုချိန်ထားလိုက်ကြွာလှုပ်တာနဲ့ပြတ်ထဲပြလိုက်အဲဒီလို့ပြောပြတော့အင်ကြီးအညုံနဲ့လူဆိုကတရေအိတ်ထဲကိုငွေစက်ကိုစုပြောင်းပြီးထဲလိုက်ပါတယ်အိတ်တလုံးပြေးထွားတဲ့အခါမှာတော့တိုက်ကြီးခူပီရောတော့ပြခမောင်တို့ကကြို့ရင်းနှီးစားတောက်ဘုံမထားခဲ့တော့ဘူးလားဗျမင်းကတထေးပါကွာရှင်မင်းချောင်းငွေမချပါဟေ့အောင်တော့ပြီးမတာပေးတယ်လောကမှာလူအသက်မျက်တာဘာမှမရှိဘူးနော် ကဲရော့ပြခမောင <laughs> ်အကုံသားယူတော့အဲဒီလူသဘောကောင်းမှဗော့ကွာတားတို့ကွာတားတို့တားတို့အဲဒီလူပြောလိုက်ပြီးတော့အင်ကြီးကွနဲ့လူစိုးကဗီရူကိုဖြုတ်လိုက်ပြီးအထဲကိုလမ်းထဲမှုန်လိုက်တဲ့အချိန်မှာပဲနှာမှုအတန်တစ်ခုကိုချလိုက်ပြီးတော့ဝင်ဆက်ကူထိုးတွေချကနေမွေယောက်ကြီးတကောင်လှုပ်လွန့်ပြီးလူစိုးရဲ့လက်ကိုလှမ်းပေါက်လိုက်ပါတယ်မျက်စိတမဲအတွင်းမှာပဲတွန့်လိမ်လဲကျသွားပြီးတော့အကျော်ဆွဲပြီးမျက်လုံးတွေပြူပြီးသေသွားပါတယ် အင်ဂျင်အကွက်နဲ့လူကဗီဒီယိုထဲကနေသူ့လက်ကွန်မွေယောက်အကြီးကြီးပေါလို့လူလွတ်အော်ဟင်းရင်းကနေတေးသွားတာကိုမြင်တော့ကြံနေတဲ့လူဆိုတယောက်လဲတေးသွားတဲ့လူဆိုကိုကြည့်ရင်းကနေကြောင်တောင်တောင်ဖြစ်နေတော့မှာပဲဗီဒီယိုထဲကမွေယောက်ကြီးကလူလွတ်မျိုးလျှော့ခနဲ့ခုန်ဆင်းလာပြီးတော့တေးနေတဲ့လူရဲ့ရင်ဘတ်ပေါ်ကနေဖြတ်ပြီးတော့ကြံနေတဲ့လူဆိုတယောက်ရှိကိုပြေးလာလိုက်ပါတယ်အဲ့ဒီအချိန်မှာပဲလူဆိုလောက်တဲ့သူလဲကြောက်ကြောက်လန့်လန့်နဲ့တနက်မောင်းကိုညှစ်လိုက်ပါတယ်အကိန့်ကွာဒါဝိမဲ့တနက်แทးကကြည့်ကြံတဲ့တောင်းမှာမထွက်ခဲ့ပါဘူး အဲဒီလိုနဲ့ငွေဟောက်ကြီးကလည်းလူသူရဲ့ရှေ့မှာပြင်းထောင်ပြီးတောက်မဲလိုလေးလှုပ်လိုက်ရောလူစုလဲလက်သေးကကြောင်းတို့တနက်နဲ့ငွေကြီးကိုလှမ်းပေါက်လိုက်ပြီးတော့ငွေတို့ကိုကောက်ကံပြီးပြေးမလို့လှုပ်တုံးပါပဲတုတ်ငနဲ့ရက်သွားပါတယ်။ဘာဖြစ်လို့လဲဆိုတော့သူမြင်လိုက်ရတာကတဲ့ရတကားဝါမဝင်လာတဲ့ငွေဟောက်တွေကိုပဲဖြစ်ပါတယ်။ငွေဟောက်တွေအများကြီးကပြင်းထောင်ပြီးတော့သူ့ကိုဖြည်းလုံးသူးသူးရဲရဲနဲ့စိုက်ကြည့်နေကြပါတယ်။လူစုလဲသူ့ကိုပေါက်တက်ဖို့စိုက်ကြည့်နေတဲ့ငွေဟောက်ကြီးကိုမြင်လိုက်တော့ငွေတို့ကြီးကိုပြိုင်ပြီး ပေပြိတို့ပြေးရမှမသိပြင်းနေပါれအဲ့ဒီအချိန်မှာပဲသူ့ရဲ့အပေါ်တည့်တည့်မှာရှိတဲ့တန်းကမျွေဟောက်တစ်ကောင်ခုံဆင်းလာပြီးရလူဆွေးရဲ့လယ်ဘင်းကိုပတ်လိုက်ပါတယ်အဲ့ဒီအခါမှာတော့လူဆွေးလည်းကြောက်လန့်သွားပြီးလက်ထဲကငွေရောအိတ်ကြီးနဲ့ရှိကကာထားတဲ့မျွေကိုပြစ်ပောက်ပြီးထိလျံတကြားနဲ့ကားရှိရာကိုထွက်ပြေးသွားပါတယ်မျွေဟောက်ကြီးကလည်းလူဆွေးရဲ့လယ်ဘင်းကိုတပတ်ပြီးတပတ်ရစ်ပတ်ပြီးတော့သူ့ရဲ့မျက်နှာရှိမှာပြင်းထောင်ပြနေပါတယ် လူစုလဲကြောက်လန့်ကြအောင်ဟဲ့ပြီးတော့လေဘင်းမှာပတ်ထားတဲ့မွေကိုဆွဲချမိပေမဲ့ဘလို့မှဆွဲချမရခဲ့ပါဘူး။ကားဆက်ကိုနှိုးပြီးကာမောင်ထပ်ပြီးဝင်လို့ပေမဲ့ကားဆက်ကလည်းနှိုးလို့မရခဲ့ပါဘူး။အဲဒီလိုနဲ့ကားပေါက်ကနေခုန်ချပြီးတော့အယူတစ်ယောက်လိုအော်ဟဲ့ပြီးလမ်းပေါ်မှာပြေးလွှားနေပါလေ။လမ်းထဲကလူတွေကအလန့်တကြားစုញံအော်ဟဲ့တဲ့တွေကြောင့်ပြေးထွက်ကြည့်လိုက်တဲ့အခါမှာတော့မွေဟောင်းကြီးကလူစုရဲ့လေဘင်းကိုရစ်ပတ်ထားပြီးလူစုရဲ့အခါမှာတော့ပစိုးလဲမရှိတော့ပဲ။ သောရွှေတွေပြန်ပြီးတော့ဗလုံမထွေးအတန်းနေနဲ့အော်ဟစ်လုံလုံနေတဲ့လူစုတယောက်ကိုမြင်တွေ့လိုက်ရပါတယ်လူတွေကလည်းထူးဆန်းအောင်ဟောဆရာကိစ္စဖြစ်တာကြောင့်ခဝေဝဲကလည်းရဲကြည့်ပြီးဘာလို့ရမှန်းမသိဖြစ်နေတော့မှပဲဘောင်တကြီးပြေးထွက်လာပြီးတော့လူစုရဲ့လဲမင်းမှာရစ်ပတ်နေတဲ့မွေဟောက်ကြီးကိုတပတ်ချင်းဖြीပေးလိုက်ပါတယ်ဖိတ်လူဖိတ်လူခမင်းတတိယသေးလားဗျဘောင်တကြီးကမေးမိမယ်လူစုကတော့ပြူးချောင်ချောင်မျက်လုံးတစ်စုံနဲ့ဟိုကြည့်ဒီကြည့်ဖြစ်နေပြီးဘာစကားမှထွက်မလာခဲ့ပါဘူးအဲ့ဒီအချိန်မှပဲ ແກ່ຄວ້ລູກຊີໄດ້ຍົກລະໄປເອົາບະລູພິຍາດາລົງມောင်ໄຕຈີແຈຈောက်ຊາລ້ານຊາກົ້ງໄລດາກວ່າໂຕນີ້ອ່ພໍດກອງຈັນໂວເອອີ່ງກໍອະໂນຈ້ານຊີ້ເດເຫນິກຄິນຈອມນອງຈີກໍເຮົາເດບ້າອະເຖມມາຕຽວຊິດີເດອະເຖມມາເອໂຕເອບໍ່ພິດດວດີເດໂຕຕີໂຊໄປຕີຈີເຫຫາພິດຊິນກໍເລຊິ້ງຍາບາກອງໄຕຈີຍາອະກອງລົງເນາໂກຈຸນဲກອງມາບີ້ດີກອງນີ້ກໍແບກອງໄດ້ເ ကြရတဲ့ရက်ွက်လူကြီးတွေနဲ့လမ်းတွေကလူတွေလည်းအကြီးအကျယ်အံဩကုန်ကြပါလေဒါဒါဆိုမင်းအမွေတွေကမင်းကိုကယ်လိုက်တာပေါ့နော်ဟုတ်ပါတယ်ဗျအံဩစရာကောင်းလိုက်တာကွာတိတ်ဆံမွေရောက်တွေကလူဆိုးနှစ်ယောက်ကိုလက်ရဖမ်းပြီးမင်းရဲ့အသက်ကိုကယ်လိုက်တယ်ဆိုတာပြောနေရင်တော့ုံစရာမရှိပါဘူးကွာကဲကဲအိမ်လေးကအချင်းတွေကိုဝင်ပြီးကြည့်အောင်ကွာလူကြီးတွေလည်းအဲ့ဒီလိုပြောလိုက်ပြီးတဲ့နောက်အိမ်သေးကိုဝင်ကြည့်လိုက်တဲ့အခါမှာတော့ပြန်ကျဲနေတဲ့ငွေဆက်ကိုတို့တွေနဲ့ တနေ့တလက်နဲ့အတူမွေစိတ်တက်ပြီးတည်နေတဲ့လူဆိုးတစ်ယောက်ကိုတွေ့လိုက်ရပါတယ်။အဲဒီနောက်မှာတော့ရဲစခန်းကိုအကြောင်းကြားလိုက်တဲ့အခါမှာတော့ရဲတပ်ဖွဲ့ဝင်တွေရောက်လာပြီးအူချောင်းချောင်းဖြစ်နေတဲ့လူဆိုးနဲ့တည်နေတဲ့လူဆိုးကိုဆေးရုံပို့လိုက်ကြပါတယ်။အဲဒီမှာရဲအုပ်က"ကိုတိုက်ကြီးဒီမွေဆိုးတွေကခမည်းမွေးချရလား။အဆာကတော့ကျွန်တော်မွေးထလာမှမဟုတ်ပါဘူး။ဘယ်ဘဝရဲစဲကြောင့်လဲမသိပါဘူးရဲအုပ်ရဲ။ကျွန်တော်ငငယ်ငယ်တည်းကစပြီးမွေရဲ့စောင်းချောင်းချစ်ခင်မှုကိုခံစားခဲ့ရတာ။အဲဒီလူနဲ့တိုက်ကြီးက သူဘဝနဲ့မျိုးတွေဆက်ຫນွယ်ခဲ့ရတဲ့ဖြစ်ရဲဆန်းချေအခြေအနေတွေကိုအသာအဆုံပြပြလိုက်ပါတယ်။တော့တော့မျိုးတွေကကျွန်တော်အဲ့ရဘုံမှာရောအိမ်နဲမှာရောထုတ်တန်းတွေဘုံမှာရောဝင်ပြီးတော့နေလာကြတာဟာဗျ။နှင်လို့လည်းမရဘူး။ကျွန်တော်ရဲ့အိမ်သားတွေကိုလည်းမကြိုက်ဘူးရေဦးရေ။ကျွန်တော်လည်းအဲ့အားကြောင့်စဉ်းစားကြည့်တာ။ခြေဘဝတုံးကကျွန်တော် ਨੇ ဘလို мян တော်ဆက်ခဲ့လေဆိုပြီးတော့တက်တည်နားလေတဲ့လူပညာရှိရဟန်းပညာရှိတွေကိုမေးကြည့်တော့လေ။ပဋ္ဌာန်းဇက်တွေရှေးဟေးဇက်တွေကြောင့်ဘဝတစ်ခုလုံးကကြီးစုအပြန်လန်ပြုတ်ခဲ့မှုလေ။ ဆွေတော်မျိုးတော်အတိသားချင်းတွေလို့ပြောကြတာပဲအဲဒီနောက်ပိုင်းကျွန်တော်လည်းအိမ်အောင်ပြုတ်လို့မရတော့ဘူးအခုတော့ကုသထာနာလဲရအောင်သူတို့ကိုကျွန်တော်အသာကြွေးထားလိုက်တာနောက်ပြီးတော့အတက်ခံရမယ့်ຫມွေတွေကိုမြင်ပြီးဆိုရင်လည်းကြုံရင်ကြုံတော့ငွေပေးပြီးကျွန်တော်ကဲခဲလိုက်တာပဲຫມွေနဲ့ဆက်နေတဲ့ဖျားရွေမာလဲကုသကောင်းဖို့ကျွန်တော်ပြုတ်ခဲ့တယ်ကျွန်တော်လည်းစီးပွားဥစ္စာတွေဖြစ်ထွန်းလာတော့သူတို့တွေဒီဘဝမှာပဲဟေးဒရစ်ဆန်ဖြစ်ကြပါစေးနောက်ဘဝမှာဒီလိုဟေးဒရစ်ဆန်ဘဝကနေလွတ်မြောက်ပါစေလို့ရည်ရွယ်ပြီး သူတို့ကကောင်းမှုကုသိုလ်ဒါနတွေလုပ်ပြီးခဲ့တာပဲ။ဒီနေ့ဒီချိန်ချိန်တော့သူတို့လည်းသူတို့ရဲ့တဘာဝနေရရှိရာကိုပြန်သွားလိမ့်မယ်လို့ထင်ပါတယ်ရဲအုပ်ရဲ။အခုချိန်မှာတော့သူတို့ကိုဖမ်းပြီးလူ ਨੇ ဝေးရတောထဲကိုတွားပြီးဆွ့ပြစ်ပြီပဲ။အဟောင်းသွားရင်အစ်စ်ကဝင်လာနေတာဗျ။ကျွန်တော်လည်းအဲ့ဒါနဲ့တက်နိုင်သမျှဆောင်လျှောက်ပေးနေတာပါရဲအုပ်မင်းရဲ။မောင်တိုက်ကြီးကအဲ့ဒီလူရှင်းပြလိုက်တော့လူ ਨੇ အဆက်ရှိတဲ့တဘာဝရဲ့ဘဝရည်ဆက်ကိုအားလုံးလည်းနားလဲတဘောပေါက်သွားကြပါလေ။တောင်းおじゃめのおば တော်တော့ဆရာမရေဟိုဒါနဲ့နောင်ရောဘလို့ဖြစ်သွားကြလဲဗายကဲပါဆရာရေနောင်ခါမှာတော့တိုက်ကြီးနဲ့သူ့ရဲ့မွေးတွေမြေတာပါရမီဘလို့ရှိတယ်အန်ဩဆရာဖြစ်ရဲ့တွေဘနဲ့ခါကျုံရတယ်ဆိုတာကျုံဆက်ပြီးပြောပြပါမယ်အခုတော့အတိတ်ထံဝင်ရမှာအချိန်ရောက်ပြီဆိုတော့နေရဖရားစီကိုသွားလိုက်အောင်ပဲဗျာမနေ့ဖြန်ကျုပ်ဆက်ဆက်လာခဲ့ပါမယ်ဟုတ်ကဲ့ပါဗายဟိုကျွန်တော်ကျေးဇူးအရင်တင်ပါတယ်အဖောက်လည်းကျွန်တော်စောင့်နေပါမယ်နော်ကောင်းပါပြီခွဲကောင်းပါပြီကျွန်တော်လည်း အပအိုးရှိဖို့အိမ်မော်ကနေပြန်ဆင်းသွားတာနဲ့စိတ်ဝင်စားကြအောင်လုပ်လာတဲ့ကုတိုက်ကြီးရဲ့ဘဝဖြစ်ရဲ့ဆိုင်ချက်ကိုစတင်ပြီးရေးသားလိုက်ပါတော့တယ်။ဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တာကတော့မောင်ညုံမိုင်းတင်လင်းရေးသားထားတဲ့ကုတိုက်ကြီးနဲ့အစ်ရှိမှုွင့်များဇာတ်လမ်းကိုတင်ဆက်ပေးခဲ့တာဖြစ်ပါပါတယ်ဗျာ။နောက်ထပ်မှလည်းကျွန်တော်တို့ရဲ့ Nightmare Story Channel ကနေပြီးတော့ဒီလိုမျိုးစိတ်ဝင်စားကြဇာတ်လမ်းတွေအပြားကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကိုဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ပြိတ္တများအားလုံးပဲ ဆဲရေးချင်တာချင်းကိုရေးချင်မှာချင်းနဲ့ပြေဆုံးပြီးတော့စီပွားလက်လာပါများဒီလေလား